ရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒေတာနာဒိမဲ့ channel ကနေအားလုံးကိုပြန်လေးချိုးဆိုလိုက်ပါတယ်ဒီနေ့မှာတော့ဒီတစ်ပတ်တောက်ချာနေ့လာမယ့်18ရက်နေ့မှာဝမ်ချမ်ပီယံရှစ်မှာပွဲထိုးသတ်ရတော့မယ့်မြန်မာ fighter ထုံးမင်းနိုင်ရဲ့အကြောင်းအကိုတင်ဆက်ပေးကြပါမယ်ဝမ်ချမ်ပီယံရှစ်မှာထိုးသတ်နေတဲ့မြန်မာ fighter ထုံးမင်းနိုင်ကတော့လာမယ့်18ရက်နေ့တောက်ချာနေ့မှာပွဲထိုးသတ်သွားရတော့မှာဖြစ်ပါတယ်ဒီချိန်မှာတော့ထုံးမင်းနိုင်ရဲ့ Japan fighter Tomoki Sato နဲ့ရင်ဆိုင်ထိုးသတ်သွားရမှာဖြစ်ပါတယ် Japan fighter ရဲ့အကြောင်းကိုအနေနဲ့မိတ်ဆက်ပေးကြပါမယ်ဂျပန် fighter Tomoki Sato ကလက်ရှိချိန်မှာအသက်32နှစ်ရွယ်ရှိနေတဲ့ fighter တယောက်ပါ။အရင်မြင့်နေတဲ့ငါးပိတ်ဆယ်လက်မအထိရှိပါတယ်။ဝမ်ချမ်ပီယံရှစ်မှာတပွဲသာထိုးသတ်ထားပြီးဒိုင်းဆုံးဖြတ်တဲ့နိုင်ပွဲရရှိထားပါတယ်။ Tomoki နဲ့အသက်ရွယ်ပိုကြီးသလိုဝမ်ချမ်ပီယံရှစ်မှာလည်း Tomoki တော့အတွေ့အကြုံမရှိပါဘူး။ Tomoki ကတော့လက်ရှိချိန်မှာအသက်20သာရှိပါသေးတယ်။အရင်မြင့်နေတဲ့ငါးပိတ်လေးလက်မသာရှိလို့ဂျပန် fighter က Tomoki နဲ့အရက်တော်တော်ပိုရှည်နေတာတွေ့ရပါတယ်။ဒိုမနိုင်ကဝမ်းမှာ၅ပွဲထိုးသတ်ထားပြီး၃ပွဲအနိုင်ရရှိက၂ပွဲကိုမလေးရှားဖိုက်တာကာဘီလန်ဂျလီဗန်ကိုအရင်နှိမ့်ထားပါလိမ့်။ဒီပွဲမှာထိုးမနိုင်နေတဲ့အစွမ်းကုန်နိုင်ပွဲရရှိဖို့ကြိုးစားရမှာဖြစ်ပါလိမ့်။အဓိကထားရမှာကအဝင်မလောဖို့ပဲဖြစ်ပါလိမ့်။ထိုးမနိုင်ရကစားတဲ့နေရာမှာအရင်လောပါလိမ့်။အဲဒါကြောင့်အဝင်မလောပဲထိန်းကစားဖို့လိုပါလိမ့်။ဒိုမနိုင်ရဲ့ပွဲကလာမယ့်18ရက်နေ့တောက်ချာနေ့ညပိုင်းမှာကြီးရမှာဖြစ်ပါလိမ့်။ဝမ်ချမ်ပီယံရှစ်ကနေတိုက်ရိုက်ကြည့်ရှုလို့ရသလို Channel 9ရုပ်သံလိုင်းကနေလည်းတိုက်ရိုက်ကြည့်ရှုနိုင်ပါတယ်။ရှေ့ကနောင်တော်မြန်မာ fighter ကြီးတွေကတော့ Japan fighter တွေကိုအမောက်သိပ်ပြထားနိုင်ခဲ့ကြပါတယ်။မြန်မာ fighter ထုံးမင်းနိုင်ကိုဆူလိုက်မန်းအနေနဲ့ကလာမယ့်ပွဲမှာ Japan fighter ကိုဘယ်လိုကစားပြသွားမလဲဆိုတော့ရင်သက်ရှူဖို့ပဲစောင့်ကြည့်ရမှာပါ။ထုံးမင်းနိုင်အနေနဲ့ဝင်လို့တဲ့ကစားပုံကိုထိမ့်မိကစားရင်နိုင်ပွဲရရှိဖို့ကြာခိုင်နှုန်းများပါတယ်။မြန်မာ fighter ဖြစ်လို့မာကုံကလည်းကောင်းသလိုထုံးမင်းနိုင်အနေနဲ့ဝမ်ချမ်ပီယံရှစ်မှာထိုးသတ်ထားတဲ့အတွေ့အကြုံကလည်းအတိုင်းအတာတစ်ခုထိရှိနေပါပြီ။ဒါကြောင့်မလို့အဝင်မလို့ပဲ 5NG ကောင်းကောင်းနဲ့သာကစားရင်ထုံးမင်းနိုင်အတွက်နိုင်ပွဲရရှိဖို့များတယ်လို့ပဲယူဆမိပါတယ်။ဘာပဲဖြစ်ဖြစ်ကျွန်တော်တို့မြန်မာ fighter ထုံးမင်းနိုင်အနေနဲ့လည်းအကောင်းဆုံးလဲထိုးနိုင်ပွဲမျိုးရရှိပါစေလို့ဆန္ဒပြုပါတယ်။ဒီကနေ့အတွက်တင်ဆက်မှုလေးကတော့ဒီလောက်ပါပဲ။နောက်မင်းတို့မှလည်း MMA လောကနဲ့အကစားလောကကနောက်ဆုံးရစိတ်ဝင်စားစရာကောင်းတဲ့အကြောင်းတွေကိုတင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ channel ကို subscribe လုပ်ရသေးရင် subscribe လုပ်သွားကြဖို့တောင်းဆိုပါရစေခင်ဗျာအားလုံးပဲတာယာပျော်ရွှင်မှုကောင်းတဲ့နေ့လေးတစ်နေ့ကိုပိုင်းဆိုင်နေကြပါစေ